တင်စတာပွိုင်းအနေနဲ့OBG ဖြစ်ပြန်လာတော့မှာလား။ခုလက်တလုံးမှာရေပန်းစားနေတဲ့eSport တင်းတွေထဲမှာOBG ပြန်လာတော့မှာလားဆိုတဲ့သတင်းလေးကရေပန်းစားဆုံးဖြစ်နေတယ်လို့ကျွန်တော်ထင်ပါတယ်။ဒီရက်လိုက်မှာပြောတဲ့စကားတွေရဆိုရင်တော့ကိနဲ့မေဘီကတင်စတာပွိုင်းကိုဂျွိုင်းနိုင်ချေရှိပါတယ်။ ဒီလိုဂျွိုင်းခဲ့မယ်ဆိုရင်တော့တင်စတာပိုင်းကလူကယ်မှာဖန်ပေးအတောင်ဆုံးဖြစ်လာနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီမြန်မာနိုင်ငံမွန်ပိုင်းလီဂျန်ဖန်တွေကလည်းဒီ M2 ဒီအစုဖွဲ့ဖြစ်လာမယ်ဆိုရင်တော့ဖြစ်နိုင်ခြေရှိတဲ့လိုင်းအပ်ကိုကျွန်တော်တို့တွေ့တော်ကြည့်အောင်။တေချာပေါက်တန့်ကတော့မေဘီပဲဖြစ်ပါတယ်။ဂိုးလိန်ကတော့ace ဒီစုဖွဲ့ဖြစ်လာပြီဆိုရင်ဖန်ပေးတောင်းမှာတော့တေချာပါပဲ။ဒါပေမဲ့တခုဆိုရင်မိတာကတော့အခုလူငယ်လက်တက်တွေကိုလိုက်နိုင်ပါမလားဆိုတာပဲဖြစ်ပါတယ်။မေဘီကလည်းဘာမိခေါ်မှာအရင်ပလေယာဖြစ်ဝင်ရောက်ကစားခဲ့တာတွေကိုလည်းတွေးခဲ့ရပါတယ်။ဒါပေမဲ့ကျွန်တော်တို့တွေ့နေရတာကအရင် M2ဘုံကတွေ့ခဲ့ဘူးပဲ BG player ရဲ့လက်ရည်မျိုးတွေမဟုတ်တော့ပါဘူး။အနည်းငယ်ကြာဆင်းနေပြီဖြစ်တာကိုကျွန်တော်တို့တွေ့ခဲ့ရပါတယ်။ဒါကြောင့်ဒီလူတွေပြန်ပေါင်းစည်းမှုမှာလည်းအရင် OBG လို့ပြန်ဖြစ်နိုင်မလား။ဒါမှမဟုတ်လူငယ်လက်တက်တွေကိုအမိလိုက်နိုင်ပါမလား။အဲ့ဒါကိုတော့ကျွန်တော်စဉ်းစားစရာဖြစ်နေပါလိမ့်မယ်။တေချာတာကတော့ဒီအစုဖွဲ့ပြန်လည်ပေါင်းစည်းကြမယ်ဆိုရင်တော့ကျွန်တော်လဲတင်စတာပိုင်းရဲ့နံပါတ် 1 ဖန်တယောက်ဖြစ်လာတော့မှာပါ။ဒီပြောခဲ့တဲ့စကားကနှစ်2014မှာရူစတာအသစ်လိုဂိုအသစ်ဂျာစီအသစ်နဲ့ပြန်လာမယ်ဆိုတော့တော်တော်လေးကိုစိတ်ဝင်စားဖို
Luigi pian dwe da raw ma phit nai ba lo lu song tat song pian dwe da raw ma phit nai naw ba u brother tu niya ne tu phit twa ja bi so raw a ra raw ma phit nai naw da mae lu le nen nen ne ne raw su su kaung su nai lai me bo no tin sha wai na song le set li rooster a be chei le 2024 ma chi nya 2024 tiyan ni ma chi nya MC mah pian jian nai naw la de a ra raw la ma jor digital boy ya low surprise surprise li shi ye bo no digital boy ma jor Tisha Boya swine me like me bla. Tisha Boya ma Ublia ne yaw la. Tisha Boya ma Ublia ne yaw. DAA. Bima ko mai ka me no. DAA. DAA bi yo naw ne yaw that la me. A la raw ma byo pya. Budu yi budu yi ba yi le raw ma byo pya. Yo. Tisha Boya kaisa le lou pin ni yo no. Nan nan le pin man ne. A la raw ne ti khan mi ba. Tisha Boya kaisa ma cha kin chaw lu line at le cha pya ba raw me. Ma cha kin le. ကျောင်းတင်တော့မယ်ပေါ့နော်ကျောင်းတင်စားပိုင်းကိစ္စကဲကိစ္စလေးလုပ်နေရဖြစ်တဲ့အတွက်အစရင်းလေးစရင်းရတော့ဟိုနည်းစရင်းရတော့နည်းနည်းပဲစရင်းနိုင်တယ်ပေါ့ဒီနေ့ကနောက်ပြန်ကြရင်တော့မြန်မာလေးစရင်းပြပါမယ်အားလုံးပဲကိုနိုင်ပါဘရဒါအပေးရလူတယောက်ချင်းဒီကုန်လုံးကျေးဇူးများကြပါတယ်